11ရက်တန်ကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဗီဒီယိုကလစီစဉ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။ဗီဒီယိုကလစီစဉ်အားဆိုရင်တော့တပတ်တွင်းမှာထွက်ရှိလာတဲ့မြန်မာဗီဒီယိုဇာတ်ကားတွေကမှဇာတ်ကားချုပ်ကိုရွေးချယ်ပြီးတော့စုစည်းတင်ဆက်ပေးနေရပဲဖြစ်ပါရစေ။ဒီတစ်ပတ်မှာတော်တော်ပထမအောင်ဆောင်ရွေးချယ်ပေးထားတဲ့ဗီဒီယိုဇာတ်ကားလေးကတော့တရုတ်ဆောင်မြင့်မြတ်နဲ့ပိုင်ဖြိုးသူတို့ကအဓိကပါဝင်တရုတ်ဆောင်ထားတဲ့ဘောင်တင်ချစ်တော်မိမများဆိုတဲ့ဗီဒီယိုဇာတ်ကားလေးပဲဖြစ်ပါတယ်ဒီဇာတ်ကားလေးကတော့ဒါရိုက်တာကိုပေါ့ကဖန်နီးပုံပေါ်ရေးကူထားရပဲဖြစ်ပါတယ်ရှင်ဒီဇာတ်ကားလေးရဲ့မှာတရုတ်ဆောင်မြင်းနဲ့ပိုင်ဖြိုးသူတို့ကဘယ်လိုမျိုးပုံစံမျိုးနဲ့တရုတ်ဆောင်ထားကြမလဲဆိုတာကိုတော့တော်နဲ့တူကြည့်ရှုလိုက်ရအောင်နော်အယုံမတရုတ်ကိုပြေးတော့တယ်မေဘာစံလေးနဲ့လောက်ပြပါလားဟင်ခုတ်ပဲလေကခုတ်ပဲလေကနောက်ကျောအလှတွေကြည့်နေလို့ဟဲ့ဟိုအိုဒီကြီးတွေချောက်ပြောနေရလေဒီလိုကိစ္စမျိုးဆိုတူတူသိစီလေးပြောအောင်မှာငါလုံးလိုက်ရကွာမချောက်ဘူးဟာဒီဇလန်းမှာတော့ရက်ွက်ထဲမှာလုပ်ငန်းရှင်လေးဖြစ်ပတ်စံလေးရှိတဲ့သူရဲ့အသားအောင်တင်အောင်တင်ဟာရက်ွက်ထဲမှာစက်တိုင်ရင်အချိန်ကုန်နေသူတယောက်ဖြစ်ပါတယ်အောင်တင်နဲ့အတူတူစက်တိုက်ဖို့ကောင်မလေးတယောက်ရှိပါတယ်အဲ့ဒီကောင်မလေးကတော့တော်တော်လက်လက်နဲ့ချစ်စရာကောင်းပြီးအောင်တင်းအပေါ်တန်ရောစင်ပိုနေသူပဲဖြစ်ပါတယ်။ဒီနေ့မှာတော့အောင်တင်းနဲ့စက်တိုက်ဖို့ကောင်းမလေးတို့ရန်ကုန်မြို့ကိုတက်သွားပြီးဘလို့အလွဲတွေနဲ့ရင်ဆိုင်ရမလဲဆိုတာကိုတော့လက်ဗန်နာရုပ်ရှင်ရဲ့ဗီဒီယိုထုတ်လို့ရေးကနေထုတ်လို့ပြီးတော့ info 9ကဖြန့်ချိပေးသွားမှာပဲဖြစ်ပါတယ်။မင်္ဂလာပါရှင့်။ဗမာကူညီပေးရမလဲဆိုရင်ဟုတ်ပြီလောက်လောက်ပြီနော်။ဟုတ်အကောတော့ငွေဘလောက်တော့မှန်းလာလဲ။ဖိတာ9000နဲ့။ဖိအောင်ဘာလို့ဆောင်ပြောနေရလဲ။ဘယ်မှာပြုခေါ်လဲ။ဟုတ်ကဲ့ဘူးဆန်ရောအောင်ဒီဟမ်အောင်ဒီအော်ဖုန်းပြောရလေလားတောင်းလဲတောင်းတယ်အပြားကြီးလဲကြီးတယ်ကျန်းကံမဲ့ပုံမဲ့ဒါပဲယူမယ်ဖုန်းဖုန်းဘယ်လိုဆက်လာခရေတက်နေတော့ရာသမကွက်လားဟာဒီကရာသမကွက်ဒီခရေပါလာလေဒုက္ခပါ Star 124 shit မော်လေးလာနန်းဆန်ရောအော်ဟုတ်ကျေးဇူးပါရပါတယ်တော်မရှိဘူးမရှိရဲဘူးဟုတ်ရှဲရဲရဲလေဟုတ်ရဲမှာမော်လေးကလည်းခဲရခဲစီကြာ我姐他妈要我看他的我啊都喷出来去那样啊都哎呀别多吧给你多呀ထပ်မံရွေးချယ်ပေးထားတဲ့ဗီဒီယိုဇာတ်ကားလေးကတော့ရက်ကဆိုးသစ်ပင်မကျူးကျော်ရဆိုတဲ့ဗီဒီယိုဇာတ်ကားလေးပဲဖြစ်ပါတယ်ဒီဇာတ်ကားလေးထဲမှာတော့တရုတ်ဆောင်နေတွေခင်လိုင်နဲ့နွေလာရီထုံးတို့ကအဓိကပါဝင်တရုတ်ဆောင်ထားပြီးတော့ဒါရိုက်တာတက်နေထုံးကဖန်နီးပုံပေါ်ရေးကူထားတာပဲဖြစ်ပါတယ်ရှင်ဒီဇာတ်ကားမှာတရုတ်ဆောင်တွေကဘယ်လိုပုံစံမျိုးနဲ့တရုတ်ဆောင်ထားကြမလဲဆိုတာကိုတော့တော်ရတဲ့သူကြည့်ရှုလိုက်ရအောင်နော်တငယ်စုပန်ညလို့ပါတငယ်ဒီအထဲလဲတွဲရပါသည်လို့ဆူတောင်းပါတယ်အရှင်ဘုန်းတော်မြည်ရေအုံမလေးအုံမလေးဟမ်ရုပ်ကစိုးနဲ့အောင်းတွယ်တော့မှတ်နေလားမသိဘူးတငယ်တွေထဲလဲတွဲကျင်နေတီချောင်းမတော့ငါလောက်လိုက်ရလဲသေတော့မယ်ဒီစကားမှာတော့အမေတစ်ခုသားတစ်ခုဘဝနဲ့ပျော်ပျော်နေပြီးအမေကိုတိတတ်တဲ့ကောင်းလေးသူကတော့နွားချောင်းသမားလေးပေတိုရွာထဲမှာပတ်စံရှိတဲ့မိသားစုရဲ့သမီးချစ်စုဆိုတဲ့ကောင်းမလေးကိုပေတိုကချစ်ကြိုက်နေခဲ့ပါတယ်ဟာနင့်ကိုကြီးကြီးကျယ်ကျယ်ခန်းခန်းနာနာပြောပြလို့ရအဲ့ကြီးကြီးတော့မလို့နေဝါအဲ့များဝါမင်းကပြာဆန်လာတော့ကပြာဆန်လိုက်တော့အဲကပြာလေးကပြာဘယ်လိုဆန်လဲ။ညဟိုမှာပြောခဲ့တယ်ဒီကွာ။ဆင်းရဲတဲ့ပေတိုးကိုချစ်စုရဲ့အဖေကသဘောမတူတဲ့အခါပေတိုးကနေဘလို့နှောက်ရှက်မှုတွေနဲ့ချစ်စုအဖေကိုနောက်ပြောင်ကြည့်စေမလဲဆိုတာကိုတော့ခြေကပါရုပ်ရှင်ရဲ့ဗီဒီယိုထုတ်လို့ရေးကနေထုတ်လို့ဖြန့်ချီပေးတော့မှာပဲဖြစ်ပါတယ်။ခမည်းတော်ကျိုးသမီးကိုပိုးပတ်နေတယ်ဆိုတဲ့ကိစ္စအဲ့ဒါလာပြောတာနော်။ခမည်းတော်ကိုပြီးပြီ။မင်းလိုကောင်မျိုးနဲ့ပေးစားမယ်တူတူငါသမီးကိုခွေးအမိဖြတ်ပေးစားမယ်သိလား။ဟာဟိုအဲ့ဆိုတော်တော်ဆူးမှာပဲနော်။အကျင့်ရတယ်ပေါ့နော်။ဘာစကားပြောရလဲ။ဟမ်ဘာလို့ဆူးမှာ။အမမဟုတ်ဟာဦးလေးမကောင်းပါဘူး။အဲ့လိုခွေးနဲ့ပေးစားမယ်ဆိုရင်ဦးလေးခွေးရောက်မှဖြစ်သွားမှာပေါ့။အေးခွေးမိသားစုလေးပျော်စရာလေးပေါ့။ဝဝဝဝဝ။အဲ့ဒီလက်စွပ်ကလေးကိုအတင်လူသားရှိမှချုပ်ပေးခဲ့မယ်။ချုပ်ကိုတပြီးတော့အရေးအကြောင်းရှိရင်အဲ့လက်စွပ်ကလေးကိုပုတ်လိုက်ချုပ်ပေါ်လာခဲ့မယ်။ဟုတ်ပြီလား။ဟာရာချာစ
先把楼打嘞。这马片我先要抢嘞。这马片我先要抢了，先把我这马打嘞。အခုတော်လာနာဆောင်ရွက်ချက်ပေးတဲ့ဗီဒီယိုဇာတ်ကားလေးကတော့နေမျိုးဆိုတဲ့ဗီဒီယိုဇာတ်ကားလေးပဲဖြစ်ပါတယ်။ဒီဇာတ်ကားလေးမှာဆိုလို့ရှိရင်တော့တရုတ်ဆောင်အောင်သူ၊ရင်းအောင်၊မိုးမိုးမြင့်အောင်နဲ့ဆန်ရီမိုးမျိုးတို့ကအဓိကပါဝင်တရုတ်ဆောင်ထားတဲ့ဇာတ်ကားလေးပဲဖြစ်ပါတယ်။ဒီဇာတ်ကားလေးကတော့ဒါရိုက်တာရွှေစင်မင်းကပုံဖော်ရေးကုထားတာပဲဖြစ်ပါတယ်ရှင်။ဒီဇာတ်ကားလေးထဲမှာတရုတ်ဆောင်တွေကဘယ်လိုပုံစံမျိုးနဲ့တရုတ်ဆောင်ထားကြမလဲဆိုတာကိုတော့တော်ရဲတူတူကြည့်ရှုလိုက်ရအောင်နော်။မဆန်နဲ့ဒီကလေးနဲ့ပတ်သက်ပြီးတော့ရေတရားလေးပဲခြေထိုင်ကောင်းမှတယ်ဘာလို့လဲဆိုတော့ကိုယ့်ရင်ကိုခြေနှောင်းဝင်လို့ရှိရင်ခြေနှောင်းအပြန်ထွက်တတ်တယ်ဒီဇလန်းမှာတော့မိခင်မြစ်တာငတ်နေတဲ့ကောင်းလေးသူကတော့အောင်သူအောင်သူဟာမိခင်ကိုရှာရင်းဤပုံတို့မိသားစုနဲ့တွေ့ဆုံခဲ့ပါတယ်အဲ့ဒီနောက်မှာတော့အောင်သူနဲ့ဤပုံတို့ချစ်သူတွေဖြစ်သွားခဲ့ပါတယ်အောင်သူကဤပုံရဲ့အမိကိုသူ့အမိလို့ထင်သွားခဲ့ပါတယ်။ဒါပေမဲ့ဤပုံတို့အမိကအောင်သူကိုကြည်မရ။ဤပုံ။ဒီနေ့ဘာလုပ်နေလဲ။ဘာလုပ်နေတာလဲ။ဟင်။ဒီဘာဝင်ပြောနေ။သေရဘွားဤသေးနာဆန်ရုပ်ဘွားချက်သေးမရှိဘူး။ငါသမီးဘာဘာတက်တာလုပ်လို့။ဤပုံရဲ့မိခင်ဟာအောင်သူရဲ့အမိတကယ်ပဲဖြစ်မလားဆိုတာကတော့ဂျာလာရုပ်ရှင်ရဲ့ဗီဒီယိုထုတ်လို့ရေးကနေထုတ်လို့ဖြန့်ချီပေးသွားမှာပဲဖြစ်ပါတယ်။မဲပါဘလို့အမှတ်သားရှိရလဲ။ညာဘက်ခြေတလုံးအလေနားလောက်မှာကြက်ပြားဝိုင်းလောက်ရှိတဲ့စာနေတစ်ခုရှိဟုတ်ပါဦးတမီးရဲ့သူတွေးသူလည်းနဲ့ရှောက်ပြောနေတာအမေမတမီးရတော့လည်းဘယ်သားသမီးမှမရှိဘူးအလကားသူရှောက်ပြောနေတာကျွန်တော်မရခဲ့ဘူးတဲ့မိခင်မြစ်တာမိခင်အရင်ဝဲကျွန်တော်ရမ်းလို့ကျန်တယ်ဗျာဒါဆိုရင်တော့တေးရသွားတယ်ကိုဆောင်ဝင်ခင်ဗျားအိမ်ကိုရောက်နေတဲ့ဆန္ဒခံရတာမဖဲပါဘူးခင်ဗျာမဖဲပါဘူးအခုရွေးချယ်တင်ဆက်ပေးခဲ့တဲ့ဇာတ်ကားလေးတွေကိုကြည့်ရှုပြီးတော့ပရိသတ်ကြီးကလည်းသဘောကျခြင်းနဲ့ပဲလို့မျှော်လင့်မိပါတယ်ရှင်။ပရိသတ်များရှင်တော်လာရီရဲ့ဗီဒီယိုကတ်လအစီအစဉ်ဟာအပတ်စဉ်တင်းတွေနဲ့ဗလုံးတွေမှာရိုက်ကူးတင်ဆက်ပေးနေရဖြစ်တဲ့အတွက်ဆောင်းမကြည့်ရှုအားပေးကြဖို့ဖိတ်ခေါ်နေတဲ့ဒီဘက်ရဲ့ဗီဒီယိုကတ်လအစီအစဉ်ကနေပြီးတော့နှုတ်ဆက်လိုက်ပါတယ်ရှင်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။Thank you.